ตอนนี้ลานี่อ่ะชิมแจงกระซ้าแค่ได้มาเลเซียแชลเลนจ์แคปพลาแจงเว้ยมาจอมินอุยเอ PDRM FC อะตินฮา KL Rover FC อะตินนี่ชิมแจงกระซ้าตั๋วแค่บาระอะสุวะปวยเซ็นมาจอมินอุฮาอะตินเยกวินเลเนียเนี่ยปวยแท้ปาวินลาแค่บาระปวยกระซ้าฉิ่ง6นาทีมาจอมินอุยเอฟรีคิกกันแช่อตอเลก้าวมุ่งแค่ไปแม้กูปองเนี่ยอเนงเงลวยตั๋วแค่บาระပွဲကစားချင်း17မိနစ်မှာဂျုံမင်းဦးရဲ့တွင်လုံးကတဆင့်အတင်းဖုံကဦးဆောင်ကိုတွင်းယူသွားခဲ့ပါလေ။အဆိုပါတွင်ကိုကြောင့် BDRM FC အတင်းဟာတကူကူမရှိဖြစ်ပွဲကိုစတင်ဦးဆောင်နိုင်ခဲ့ပါလေ။ပွဲကစားချင်း29မိနစ်မှာရကံဘောပေးဖို့ရာအနေဂျုံမင်းဦးကောင်းတိုက်ချက်ဂူရဖို့နီးစပ်ခဲ့ပေမဲ့ပြိုင်ဖက်ဂူရမာကပ်ွက်သွားခဲ့ပါလေ။ပွဲကစားချိန်90မိနစ်မှာပြိုင်ဖက်နောက်ခံလူနေဘောလုံးရှင်လူရမှာပြည်တံကျူးလွန်ခဲ့တဲ့ဆိုပြီးကွင်းလက်တိုင်ကကျော်မင်းဦးကိုအဝါကပြတ်သားလိုက်ပါတယ်ပွဲကစားချိန်85မိနစ်မှာကျော်မင်းဦးရဲ့ခေါင်းတိုက်ချက်အတော်လေးကောင်းမွန်ခဲ့ပေမဲ့ဂူရမာလက်နဲ့ထိပ်ပြီးလမ်းကြောင်းပြောင်းခဲ့တာကြောင့်နိနာသွားခဲ့ရပါတယ်အဆိုပါပွဲစဉ်မှာကျော်မင်းဦးဟာတပွဲလုံးနီးပါးချေဆွမ်းပြကစားနိုင်ခဲ့ပြီးဂူကန်ခင်နေခဲ့တာကြောင့်ဂူရရှိခဲ့ခြင်းတော့မရှိပါဘူးပွဲပြီးမှာတော့ကျော်မင်းဦးရဲ့ PDRM FC အတင်းဟာ KL Rover FC အတင်းကိုငိုတကူဖြစ်အနိုင်ရရှိသွားခဲ့ပြီးဖလားပြိုင်ပွဲရဲ့နောက်တဆင့်ကိုတည်ရောက်နိုင်ခဲ့ပြီပဲဖြစ်ပါတယ်ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်